โอเคอารมณ์เหมือนกันแล้วเนาะปีเนี่ยติดงานจากเนาะอินฟูโรโอ้อินฟูโรปีเลยแท้มาตะคู่เชนเนี่ยบ่เนาะปาร์มิชันแท้เลยสรุปแอปพลิเคชันเปลี่ยนรามอะเซมพีเนาะเออเราเปลี่ยนรามไล่ได้เปลี่ยนรามไล่ไอ้เฉยมาแอปพลิเคชันพูดเหมือนล่ะจริงบาเพลเลยสรุปเราก็โลเคชั่นขอท่าเลยเนาะแอปพลิเคชันพูดเหมือนเนี่ยเนาะบ่เนาะแอปพลิเคชันพูดเหมือนเนี่ยสามเนี่ยนายมาพูดสามเนี่ยนายแอปพลิเคชันอินดิเจสเตย์มากะโลเคชั่นขอท่าเลยค่ะดูว่
ဒီကနေ့ကျွန်တော်တို့ရေးထားတဲ့ဟာလေးเนาะအဲ့မှာတစ်ချိန်တစ်ခါပဲအလောင်းလုံးမှာလားဒီ application ယူအသုံးပြုတဲ့အချိန်ပေါ့နော်ယူစီအသုံးပြုနေတဲ့အချိန်အတွင်းမှာပဲအလောင်းလုံးမှာလားကျွန်တော်တို့ကြိုက်ရွေးပေါ့နော်ဒါတော့ယူသားရဲ့သဘောပေါ့နော်ဟုတ်ပြီကျွန်တော်ကတော့ဒီ နောက်တစ်ခုက constant app id equal ဒီနှစ်ခုကဘာလဲဆိုရင် app id ဆိုရင်လည်းထပ်ပြီးမပြောင်းတော့ဘူးပေါ့နော်မဟုတ်မဒီကောင်းပါနော်အဲဆိုရင်ကျွန်တော် app constant နဲ့မှာလာပြီးတော့ဒီ app id ဆိုပြီးလာခြင်းဒီဒီတမ်းမို့ပဲတော့မှာမပြောင်းနဲ့ဆိုတော့ကျွန်တော် constant အဖြစ်ဒါတနည်းအားဖြင့် app constant ဆိုတာဘာလဲဆို ကိန်းဒီလာထားအော်ဆော်ရီဟိုအသေးဒီပေါ့နော်ဒီလာပြီးတတ်မှတ်တဲ့အချိန်မှာသုံးပြရအဲ့တန်မိုးတွေကမပြောင်းတော့တဲ့အတန်မိုးတွေလာပြီးတော့တတ်မှတ်တာပေါ့နော်အဲထိုနည်းတူကျွန်တော်တို့အပေါ်မှာယူရတဲ့ဒီ app ဆိုတဲ့ခေါင်ကလက်တီကျူလောင်းဒီကျူကတော့ပြောင်းနိုင်ရည်ရှိတယ် app အထားကတော့ပြောင်းနိုင်ရည်ရှိတယ်ပေါ့နော်အဲ့တော့အဲ့နောက်ကဟာတွေမယူတော့ဘူး ဒီတမ်းမို့ပဲတော့မှာမပြောင်းနဲ့ဆိုတော့ကျွန်တော် constant အဖြစ်ဒါတနည်းအားဖြင့် app constant ဆိုတာဘာလဲဆိုကိန်းဒီလာထားအော်ဆော်ရီဟိုအသေးဒီပေါ့နော်ဒီလာပြီးတတ်မှတ်တဲ့အချိန်မှာသုံးပြရအဲ့တတ်မှတ်တာပေါ့နော်အဲထိုနည်းတူကျွန်တော်တို့အပေါ်မှာယူရတဲ့ဒီ app ဆိုတဲ့ခေါင်ကလက်တီကျူလောင်းဒီကျူကတော့ပြောင်းနိုင်ရည်ရှိတယ် app အထားကတော့ပြောင်းနိုင်ရည်ရှိတယ်ပေါ့နော်အဲ့တော့အဲ့နောက်ကဟာတွေမယူတော
location data re ya la de latitude dubianly double longitude equal to analogy la longitude le ya me location data re ya la de longitude ala so yin chana lo di ma led lat so bi di demo le ji me bo no latitude at khu net khu ja an khan ne naw bi lo tu ka lo 1 lo khu yee tha no lo 1 ma lo 1 equal dollar sign lo 1 ဟို တက်ခု တည်း ဆို လို့ ရှိရင် ကျွန်တော် တို့ ဟို ဟာ ထည့် ကြမှာ မလို့ နော် တုံ ဝင် ထည့် ကြမှာ မလို့ ဒီ interpolation ရဲ့ နောက် ပြီးတော့ and နောက် တစ်ခု က fid နော် fid က အကုန် တွဲ ရေးတယ် fid ਨੇ fid equal လဲ ကျွန်တော် တို့ က ဘာလဲ ဆို ဟို ဟို က constant နဲ့ မှာ ရေး ထား တယ် fid ကို လမ်း သုံး fid ဆို ရင် ဒီ မှာ တွေ့ လား ပြီး တော့ နောက် မှာ ကြည့်တယ် package weather /utils/fid ဆို တာ ရှိတယ် အဲ့ ဒီ ရှိရ နေ မှာ ကျွန်တော် တို့ က bar ဆို ပြီး ကျွန်တော် ဘာလဲ ဆို သူ ရဲ့ response ကို ပြန် ဖမ်း မယ် print response dot state code net print response dot body neo toji lam application pian run not the integer state get pian run under the okay vale you know let long trailer let long trailer be an it to record load that let long time may have not the manner to record load that minor 1 2 2 so in my long did you have one did you let did you don't have condom at don't know don't know what I'm about to record load that coordination at time is state go nay on it by jala let's we json object jala and not general json object today to the gong general religion edges and object one other to the gong copy go me copy go did you mom hello mom hobo so in a one general to site him a letter to in the moon are she and also not got on with IIT Alma the god the method of copy go lay on to your response ABN response bien la marca and the government you know copy go lay out you can copy go lay out there as a general demo to go copy go lay out general detail of a copy go line go copy go be a general json to tell in rather the jala de json object go tap yaw me as you know jabia cvk de ai ha paw me ai chain ma json go paste lut la paste lut pi lo generate thot lite de chain ma ba phit twar le so yin tap object ya la bi okay as you know the tap object go copy go me sorry di kaun ni ku lai ya na copy that code so di kaun ni nit lai kaun copy go da bi copy ku da bi right click on new re ga ni ma jar lo ba le so yin define the comment define weather share weather underscore ov and a column me abi lo paste na ba ga ni copy ku la de ha o di ba ma paste pyan lo bi tu jar lo login na weather share weather ov so bi name pe lai me weather ov weather ov အဲ तू ကတော့ from json နော်ကျွန်တော်အခုရင်တော့ရေတော့ from man အမှန်တကယ်သူအထဲထဲကို map data ထည့်ပြီးအဲဒီ weather object ရတာပဲလေနော်အဲ့ဆိုရင်ကျွန်တော် home page တွေကနေဒီကောင်ရင်တော့ if အကယ်၍ response.state.code equal to 200 နဲ့ညီတယ်ဆိုရင်မဟုတ်ဘူးဆိုရင်တော့ the print error ဆိုပြီး error လေးထုတ်ထားမယ်ပေါ့နော်အဲ့တော့200နဲ့ညီတဲ့ကောင်တွေကိုပဲခေါ်ပါလိမ့်နော်ဘာလဲဆိုတော့ကျွန်တော် weather ob weather ob အပြင်မှာရေးမှရမှာအောက်ကနေပြီးတော့ ui နဲ့ land u သုံးမှဖြစ်တဲ့အတွက် weather show weather ob wob လို့အတူတူရေးလိုက်မယ်ဒီကောင်သုံးမလို့တော့ဘူး။ဒါလည်းဆိုတော့သူ့ရဲ့ UI နေပါတယ်ကိုကျွန်တော်တို့ကဘာလဲဆိုရင်ရှင်းရှင်းလင်းလင်းပေါ့နော်အသေးလေးဖြစ်သွားအောင်လို့ကျွန်တော် UI ထဲမှာ add constant ပေါ့နော်။ဒီမှာလာပြီးတော့ရေးထားတာ။အဲ့တော့ကျွန်တော်တို့ထဲမှာဘာလဲဆိုတနည်းအားဖြင့် gain ဟိုပေါ့ဂျင်နယ်အပေါ်နေလှမ်းပြီးတော့အသေးလေးဂျင်ညာပြီးမဲ့ကောင်နေအကုန်လုံးကိုအဲဘာလဲဆိုကျွန်တော်တို့ဟိုဘက် add UI ဘက်သွားပြီးတော့ပို့လိုက်တဲ့သဘောပေါ့နော် add constant နဲ့မှာသွားပြီးပို့လိုက်တဲ့သဘော။အဲဆိုရင် weather ob ကဘယ်အချိန်မှာဒီချိန်မှာ set state နဲ့wob weather ob equal weather ob.from json json နဲ့မှာကျွန်တော် metadata ထည့်ပေးရအောင်နော်ဒီ response ဘူဒီကလေး string ကြီးလေးနော်အဲ string ကို metadata ပြောင်းမခေါင် json.dcod decode ဆိုပြီး response.body ကို decode လုပ်လိုက်လို့ရလာတဲ့ map data ကိုကျွန်တော် weather.from json ဆိုရဲ name constructor ထဲထည့်ပြီး weather object တစ်ခုပြန်စောက်လိုက်တယ်စောက်ပြီးတော့ရလာတဲ့ wob ကို set state နဲ့ data ချိန်လိုက်တယ်ဟုတ်ပြီ json မသိဘူးဘာလို့မသိရလဲကျွန်တော် json နေပါတယ် decode လုပ်ဖို့ဆိုကျွန်တော်တို့compile library တုံးပေးရတယ်နော် sorry package တော့ဖြစ်နေdata ထဲက combat အဲ့ဆိုကျွန်တော် wob ရသွားပြီဟုတ်ရသွားပြီဆိုကျွန်တော်တို့ကဒီကောင်ရဲ့ home page လေးနေရာမှာကျွန်တော်သူ့ရဲ့ body သူ့ရဲ့ center နေရာမှာထားကျွန်တော်တခုထုတ်ကြည့်လိုက်မယ် chime နဲ့က dash ထဲက wob.
name လေး ထုတ် ကြည့် လိုက် ပါ ဘော နော် name okay wob က ဘာလို့ error တက် သွား လဲ ဆို တော့ तू က wob က application စသစာ ဖွင့် ဖွင့် နေ တော့ မှာ သူ့ ရဲ့ demo က ဘာလဲ ဆို ရင် na နော် အဲ့တော့ na ရဲ က နေ ပြီး တော့ ကျွန်တော် ဘာလဲ ဆို annual na ရဲ က နေ ပြီး တော့ name ကို လမ်း ထုတ် တဲ့ အချိန် မရ သေး ဘူး အဲ့တော့ data က ရ ပြီး တော့ set state နဲ့ နော် set state နဲ့ ပြန် change သွား တဲ့ အချိန် ကြတော့ မှာ error က ပျောက် သွား တာ အဲ့တော့ ကျွန်တော် တို့ က wob equal equal annual na ဖြစ် နေ တယ် ဆို ရင် ကျွန်တော် တို့ က ဘာလဲ ဆို cnd ရဲ့ cnd send CI က CI ရဲ့ circular progress indicator နဲ့အဲ့လိုမျိုးလေးရေးပေးရတယ်ပေါ့နော်အဲကျွန်တော်တို့ဘာဟိုပေါ့ဒီကောင်တန်မိုးမရှိသေးတဲ့အချိန်မှာ loading လေးလည်နေအောင်နော်အဲဒါ loading လေးရတဲ့အချိန်မှာ cabardino ဆိုပြီးတော့အဲသူ့ရဲ့ name ရဲ့ cabardino city လားမသိဘူးပေါ့နော်အဲဒါ cabardino ဆိုပြီးရလာတယ်ဟုတ်ပြီအဲ့တော့ဒီသင်ခန်းစာတော့လောက်ပဲ7 minutes တောင်ရှိသွားပြီအဲနောက်သင်ခန်းစာကြမှာဆက်မယ်ပေါ့နော်